UK Master ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါတယ် Champions League တက်တဲ့ အားလုံးပဲဦးမင်္ဂလာ အခု Manchester United အသင်းက သူတို့ရဲ့ ကွင်းလယ်ကစားမှာ Mason Mount ရဲ့ ဒါဒဏ်ရာပြဿနာပေါ့လေ Mount ကအခု United ကိုရောက်လာတဲ့အချိန် Chelsea ကပြောင်းလာပြီးတဲ့အချိန်မှာ under pressure ဖြစ်နေတယ် pre-season တစ်ခုလုံးမှာလည်းတောက်လျှောက်ခြေစောမပြနိုင်သလို အခုရာသီအစပွဲစဉ် 2 ပွဲကစားပြီးအချိန်မှာ Mason Mount ပေါ်ပေးသက်တော်တော်များများကအားမလို့အားမရဖြစ်နေတယ် ဒီနေရာမှာ Mount နဲ့ပတ်သက်လို့တော်တော်များများက ဒါစိုးရိမ်တာပေါ့လေ ဟာ Mount တစ်ခုများခြေစောမပြနိုင်ပါဘူး ဒါစိုးရိမ်နေတဲ့အချိန်မှာ အခု Mason Mount ကအခု လာမယ့် Nottingham Forest နဲ့ပွဲကိုမပါတော့ဘူး Forest နဲ့ ကံမဲ့ပွဲက United ကအင်ဝေး Old Trafford မှာကံမဲ့ Man United နဲ့ Forest နဲ့ပွဲမှာ Erik ten Hag ကတခုခုလုံးပြရုံပဲ ဖွင့်ပွဲ Wolverhampton နဲ့ပွဲတွေကပေးသက်တည်းရဲ့ pressure တန် မျောလင့်မှုတွေတန်မဖြစ်လာတဲ့အခြေအနေ under perform under pressure ဖြစ်ခဲ့ပြီးတော့ဒီလက်ရှိမှာ United က 9 တာ 9 သွားတယ်ပေးသက်တည်းကသိတ်သဘောမကျဘူး Spurs နဲ့ပွဲမှာသူတို့တော်တော်ယုံကန်ခဲ့ရပြီးတော့ ရှုံးပါရှုံးနေသွားတယ် အထူးဖြင့်သူတို့ရဲ့ away queen ရလက်ပိုင်းနဲ့ပတ်သက်လို့မေးခွန်းထုတ်ခံနေရတဲ့အခြေအနေမှာ Mount နဲ့အဲ့ထက်မှာတစိတ်တစ်ပိုင်းဖြစ်ပါဝင်နေတယ် အခုဘာဖြစ်လဲဆိုတော့ Mason Mount ကဒီ Tottenham Hotspur နဲ့ပွဲတုန်းကရရှိခဲ့တဲ့ဒဏ်ရာကြောင့် Man United နဲ့ Forest နဲ့ပွဲကိုလွဲချော်ဖို့ club ဘက်ကအတည်ပြုလိုက်ပါပြီ ဆိုတော့ Mount ကအခုအဲ့ဒဏ်ရာကြောင့်တေချာပေါက်လွဲချော်မှာဖြစ်တဲ့အတွက်ကြောင့် Manchester United ရဲ့ Nottingham Forest နဲ့ပွဲကိုလည်းလွဲချော်မယ် report တွေရဆိုရင် Arsenal နဲ့ Emirates ကမှာတွားကံမဲ့ away queen ပွဲဆိုကလွဲချော်ပြီးတော့ ဒါဒီနိုင်ငံတကာပွဲစဉ်တွေပြီးမှပဲ Mason Mount ပြန်လာမယ်ဆိုတော့သဘောဒါကိုကြည့်ကြပြည့်သူတို့ နှစ်ပတ်ကျော်လောက်နားရမယ်ဆိုတဲ့သဘောဖြစ်သွားတယ်။ ဆိုတော့ Mason Mount ကတကယ်ကို talented player တယောက်ဖြစ်တယ်။ တကယ်ကိုအရေးသွေးမြင့်ရှိတဲ့လူငယ်ကစားမှတယောက်ဖြစ်တယ်။ ဒါပေမဲ့ ပြဿနာက तू ကအလက်ရှိအသင်းမှာ तू ကအတိုင်းအတာတစ်ခုထိယုံကြည်မှုပျောက်ဆုံးနေတယ်။ ဆိုတော့ Mount နဲ့ပတ်သက်လို့ဒါ Erik ten Hag ကတော့ဒါသူကိုယ်တိုင်ပြောတယ်။ Mount က Manchester United မှာအနည်းငယ်ယုံကန်နေရတာကိုသူတို့လက်ခံတယ်။ မောက်ဟာအမကြမီချင်းတော့ပါပဲသူရဲ့အကောင်းဆုံးပုံစံကိုပြန်ရလိမ့်မယ်လို့လည်းပြောထားတယ်ဒီအတွက်ကြောင့်သူ့ကိုအနည်းငယ်တိခံဆောင်စားပြီးတော့ပေးရှန့်ဖြစ်ကြပါလို့ပြောထားတယ်အခုဒီ Forest နဲ့ပွဲမှာသူမပါတဲ့ကြောင့်အခု United ကအရီဆင်နဲ့ပြန်ထွက်လာမယ်ဆိုတော့အရီဆင်ရဲ့ဘရူနိုရဲ့ကက်ဆမီရိုရဲ့ကအာမန်တိုင်းပြောရင် Manchester United အတွက် better option ပဲအရီဆင်ကြနေသည့်တိုင်အောင်အရီဆင်ရှိကအတ်လီစ် of vision ရှိတယ်ဒါ long pass တွေရှိတယ်ဒါအရီဆင်က Mason Mount လိုမျိုး Bruno Fernandes နဲ့ဒါဒီ Casemiro ရဲ့နှစ်ယောက်ကြားထဲမှာတော်တော်မထက်နေဘူးသူကသူ့ရိုးကိုသူကောင်းကောင်းသိတယ် Mount ကတော့သူကဘယ်လိုလဲဆိုတော့သူကိုယ်တိုင်ကအရင်ကကသူကအတက်ကင်ကိုပူအားတန်တဲ့ကစားမဖြစ်တော့သူကတစ်ခါလေကြာရင်ကစားတဲ့ခါမှာ high line အရန်ရောက်ပြီးတော့တစ်ခါကြာရင်သူကဟိုသူကထိတ်ဆုံးလိုင်းမှာပါသူကဥဆောင်နေတဲ့ကစားမလို့ဖြစ်နေတယ်အဲ့ဒီပိုင်းတွေမှာ Erikson ကအတုလို့သူတို့သူကကြာ Erikson ကအသာကြာပါဆိုတော့နောက်ထိဘောလုံးဆင်းယူတယ်ကက်ဆမီရိုမဟုတ်သူကဆင်းယူတာဆင်းပြီးတော့မှသူ့ရှီကတစ်ဆင့်ဘောလုံးဖျက်နေအပိုင်းနေရှိတယ်ဆိုတော့ကျွန်တော်တို့ Erikson နဲ့ပြန်တွေ့ရမယ်ဆိုတော့မန်ချက်စတာယူနိုက်တက်ကမောင့်ကိုအနည်းဆုံးပရီးမီယာလိဂ်ပွဲစဉ်နှစ်ပွဲလွဲချော်မယ် Nottingham Forest နဲ့အင်ကွင်းပွဲစဉ်ပြီးတော့မှ Arsenal နဲ့ Emirates ကပွဲစဉ်ပြီးတော့ international break အပြီးမှာပဲ United အသင်းကသူ့ကိုပြန်လဲသုံးခွင့်ရမယ် ဒီနေရာမှာ Manchester United ပြည်သက်တည်နေနဲ့ Mason Mount နဲ့ပတ်သက်လို့စိုးရိမ်မှုတွေရှိလာပြီလား Mount မပါတဲ့အခါမှာ United ရဲ့ကွင်းလယ်နဲ့ Mount ပါတဲ့အခါကွင်းလယ်ပိုင်းမှာဘာဒီကွာချသွားမလဲ အခုလောလောဆယ်မှာတော့ တန်း 60 လောက်ပေးထားတဲ့အခါမှာသူတို့လည်း under pressure တော့ဖြစ်နေတယ် United ကိုယ်တိုင်ကလည်းဘာလို့ဆိုတော့ဘယ်ကစားမှပဲဖြစ်ဖြစ်ဟိုကိုယ်ဝယ်ထားတဲ့ကစားမှတယောက်ခြေစောမပြရင်တော့အသင်းဘက်ကတော့အတိုင်းအတာတစ်ခုတည်းတော့ဒါ pressure ဖြစ်မှာပဲဆိုတော့ Mount ကအခုလာမယ့်တစ်ပတ်ဒါ Nottingham Forest နဲ့ပွဲစဉ်ကိုလွဲချော်ပြီးတော့တစ်ဖက်ကဒီ Arsenal နဲ့ပွဲစဉ်ကိုပါ လွဲချော်မယ် international break အပြီးမှာပဲ ပြန်လာမယ်ဆိုတော့ United အသင်းမှာအခုလောလောဆယ်မှာတော့ဟိုကလပ်အသင်းကဒီလူငယ်တိုက်စစ်မှု Rasmus Højlund ကလည်းပြန်မလာနိုင်သေးဘူး Højlund က injury fit မဖြစ်လို့ဒါလက်ရှိနေထိုင်ရသူဒဏ်ရာရနေစေဖြစ်ပြီးတော့ तू आ स्टेप बाय स्टेप တွန်းပြီးတော့ recover လုပ်တော့ तू ကလည်းအနည်းဆက်ဆုံးအနေနဲ့ तू က Arsenal ပွဲဒါမှမဟုတ်ရှင်တော့မှ international break အပြီးမှပြန်လာနိုင်မယ်ဆိုတော့လာမယ့် Forest ပွဲက United အတွက် must win game သုံးမှတ်မဖြစ်မနေယူရမယ် United ကသူတို့ရဲ့အသင်းဟောင်းကစားမဟောင်းဖြစ်တဲ့ Anthony Elanga နဲ့ပြန်တွေ့ရပြီးတော့ဒီပွဲကတော့ Old Trafford မှာကမယ် Man United အတွက် Mason Mount မပါတဲ့ခါ Erikson နဲ့ပွဲထွက်လာမယ်ကွင်းလယ်ပိုင်းအတွက်ဒါဘယ်လိုမြင်ပြီလဲဒါလက်ရှိနေထားရ United ကရော Erikson နဲ့ Mount နဲ့ကြာမှာဘသူ့ကိုပူရွေးချယ်တင်လဲဒီကြားထဲမှာအဓိကတော့ကျွန်တော်ထင်တာပေါ့လေသူတို့ကွင်းလယ်မခေါ်သေးဘူးဆိုတာဟိုသူတို့လူငယ်ကစားမလေးဒီ ကွင်းလယ်တွေများပါဆိုလို့မခေါ်တာလားကျွန်တော်လည်းစဉ်းစားတာပေါ့လေဒါပေမဲ့အခုလောလောဆယ်မှာတော့ Mount ကအနည်းဆုံးနှစ်ပတ်နာနှစ်ပွဲနာရမယ်ဒါ international break ပြီးမှပြန်လာမှာဖြစ်တဲ့အကြောင်းဖော်ပြထားပါတယ်အားလုံးကျေးဇူးတင်ပါတယ်